အားလုံးပဲမင်္ဂလာပါခင်ဗျာ။ဒီနေ့ကျွန်တော်ဖတ်ပြပေးမှာကတော့ဆရာဗမော်တင်အောင်ရေးသားတဲ့ဒေါက်တာလွမ်းဝေဆိုတဲ့ဝတ္ထုရဲ့အပိုင်း၅ကိုဖတ်ပြပေးမှာဖြစ်ပါတယ်။အားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျာ။စပယ်မြိုင်။နေဝင်၍မောင်စပြုလျင်ပင်စပယ်မြိုင်ချံကြီးနှင့်ကံဘဲဘက်ပဝန်းကျင်တဝိုက်သည်တိတ်ဆိတ်ငြိမ်သက်လျက်ရှိလေသည်။တို့ရာတွင်အမြဲတစေလိုလိုကေပါယူပါတစားစားနှင့်ညီးတွားအော်ဟစ်နေကြသောလူနာများအကြားတွင်လှုပ်ရှားသွားလာလျက်ရှိနေခဲ့သောအလုတ်လက်မဲ့ဆရာဝန်ကြီးဦးလွမ်းဝေတယောက်ဖို့စပယ်မြိုင်နှင့်ဘေးပတ်ဝန်းကျင်တို့၏တိတ်ဆိတ်ငြိမ်သက်နေခြင်းသည်ပြင်းရည်ပွေခဲ့သောရှိကြသည်၎င်း၏လုပ်ငန်းကို၎င်း၏သဘောတိုင်ပြန်လည်လုပ်ကိုင်နိုင်ရန်အခွင့်အလမ်းနှင့်အလားလာသည့်တော်တော်ကြီးဝေးနေသောဆရာဝန်ကြီးဦးလွမ်းဝေဖို့ငြိမ်သက်နေရခြင်းအမှုသည်တင်းကြီးမခံနိုင်လောက်เสียကဲ့သို့လည်းဖြစ်လာလေသည်။သူ၏နားထဲတွင်လူနာများ၏ကဘာပြက်လူမတတ်သောဟေ့ော်ညီညူတံများနှင့်ငိုယိုညီးတွားတံများကိုသာလျှင်ကြားယောင်လျက်ရှိလေသည်။တို့ရာတွင်လူနာများကိုစေကုသပေးမည်စေသမားကိုမူကားသူသည်မတွေ့မမြင်မိချေ။စေသမားမရှိသောကြေးလက်ဇနပုတ်များမှဆင်းရဲမွေးကြံလှသောတို့လူနာများ၏နာကျင်ခြင်းကိုအပေသူသည်တက်တာပြင်းငိမ့်စေပါမည်နီစေတမမရှိသောကြောင့်သူတို့၏နာကျင်ခြင်းကိုဒီအတိုင်းပြစ်ထားကြတော့မည်လောမတေမပြောက်သင့်ပါပဲနှင့်စေတမမရှိ၍သူတို့၏အသက်များကိုဒီအတိုင်းဆုံးရှုံးခံကြရတော့မည်လောညဘက်များတွင်လည်းဦးလွမ်းဝေသည်တော်တော်နှင့်အိပ်ဆက်၍မပြောတတ်ချေသူသည်နှစ်ပေါင်းများစွာမြန်မာနိုင်ငံအနှံ့ပြား၌သူလောက်ကင်ဆောင်ရွက်ခဲ့သောအကြောင်းအရာနှင့်အဖြစ်ပြက်များကိုပြန်လည်စဉ်းစားနေလေရှိသည်။ယင်းသို့အတိတ်ကာလကသူလောက်ကင်ဆောင်ရွက်ခဲ့သောအလောက်ကင်နှင့်အကြောင်းအရာများကိုပြန်လည်စဉ်းစားမိရင်ယခုခါတွင်ဘာမျှမလုပ်ရမကန်ရဘဲအထီးထဲနေရသောအဖြစ်ကိုခံပြင်းလျက်ရှိလေသည်။ယင်းသို့ခံပြင်းလျက်ရှိရာမှရံဖန်ရံခါအသက်40မြောက်ပင်ကျော်လွန်လျက်ရှိနေပြီဖြစ်သောဆရာဝန်ကြီးဦးလွမ်းဝေသည်ကျောင်းသားလူငယ်စိတ်များပင်ဝင်လာတတ်လေသည်။သူသည်သူ၏သဘောတကူရဲနှင့်ရန်ကုန်မှထွက်သွားပြီးနောက်တောရက်ဒေသများ၌လှည့်လည်စိတ်ကူလိုသောစိတ်များပင်ပေါ်ပေါက်လာလေသည်။တို့ရာတွင်သူသည်ဆရာဝန်ကြီးတဦးဖြစ်လေသည်။ကျောင်းသားသူငယ်ကလေးတဦးတယောက်လိုမိမိသဘောတကူရဲနှင့်ထင်သလိုလှုပ်၍လည်းမဖြစ်သေးချေ။တော်လဲမတော်လာချေ။သူသည်သူ၏ကိုယ်ကိုထိမ့်သိမ့်ချုပ်တီးခြင်းပြုရလေသည်ယင်းသို့မိမိကိုယ်ကိုထိမ့်သိမ့်ချုပ်တီးရပန်းများလာသောအခါဦးလွမ်းဝေသည်စိတ်ရှိသောလူတော်ဝါတကောင်ပြီးပြီးစိတ်တူစားပြုလာလေသည်တကယ်ဆိုတော့လူတော်ဝါ၏လွတ်လပ်မှုကိုချုပ်ချယ်ခြင်းပြုအားကြည့်လျင်ဤတော်ဝါသည်လူ၏အစ်စ်မှရှော့ကြလာတတ်လေသည်စပယ်မြိုင်သည်ကျယ်ဝန်း၍စိမ့်ဆူလှပသောခြံကြီးတစ်ခြံဖြစ်ပေသည်အင်ကြီးဘေးပပတ်လေတွင်မွန်မံပြုစုထားသောစပယ်ယုံကြီးများအပြင်ကန့်ကော်ပင်များမယန်းပင်များကွန်တီပင်များဖြင့်စိမ့်လန်းဝေစာလျက်ရှိလေသည်တို့ရာတွင်စပယ်မြိုင်သို့ရောက်ရှိလာပြီးကလေးကဒေါက်တာလွမ်းဝေသည်၎င်းနေထိုင်လျက်ရှိသောခြံကြီးအတွင်သို့တစ်ချိန်တစ်ခါမှလှည့်လည်ကြည့်ရှုခြင်းမပြုမိသေးချေသူသည်စိတ်တူလျက်ရှိလေသည်လူနာများ၏အကြားတွင်မယမနာအလုလုနေခဲ့သောဆရာဝန်ကြီးသည်ပန်းလှများကြား၌တကူကောင်းတာယာကြည်နူး၍မနေနိုင်ချေသူ၏ညာလှစွာသောလူနာများသည်စေကုသပေးမည်ဆရာဝန်မရှိ၍ငိုယိုညင်းညူနေကြရစဉ်သူသည်စပယ်၏အလှနှင့်အနှံ့တို့ကိုအပေတို့မွေးကြူခံစား၍ရနိုင်ပါမည်နီတော့ကြုံအောင်ကြားများ၌တပည့်မနော်နှင့်နှစ်ယောက်သားလှည့်လည်စေကုသခြင်းပြုခဲ့စဉ်ကဒေါက်တာလွမ်းဝေသည်မိုးလုံလေးလုံသောအိမ်များ၌ပင်တဲခိုနေထိုင်ခြင်းမပြုခဲ့ရချေသူသည်အစီအသားမပါသောထမင်းဟင်းများကိုသာစားတောက်ခြင်းပြုခဲ့ရသည်တို့ရာတွင်သူသည်သူ၏ကိုယ်ကိုဆင်းရဲပင်ပန်းလှသည်သို့မဟုတ်ဒုက္ခခံရသည်ဟုအနည်းငယ်မျှမထင်ခဲ့ချေသူသည်သူနှစ်သက်ခုံပင်သောအလုတ်နှင့်လောက်ကင်ခြင်းသောအလုတ်ကိုသူ၏သဘောတကူတဲ့အတိုင်းလွတ်လွတ်လပ်လပ်လောက်ကင်နေရသဖြင့်ပျော်ပင်ပျော်သေးသည်
Jaku Kanai, Dudi, Osa Piesi Miazwa, Chanda Jewa Lado, Jiro Lodui, Ajay Awada Audwin, Kolo Nitan Yabedi. Tatami, Diyamia Mashido, Tru Mejidi, Tupido, Lagang Nima I Dago, Lagang I Ta Jinkedo, Chicken Labedi, Alulai, Ajibi Labedi, Tu Lodu Dre, Bamia Lulidi Mashiao, Simen Kangwe Tabedi. สเปนยังใจจีนเนี่ยเชิญจีโร่ดีจากที่อุรุดังโก้กองทัพกาเกวจิมพิโยมยามก้าเนียทันยาเล่ซีเซนชิลาเบดีอาซาตอดีเล่จะเข็นโดจูองจามยานัยสายตอยาดองอาซาสามยาเทนั่งเชื่อไม่ยากก้ามมลาเบดีมีเกตุเป็นพิเศษเสียวงจีอุลันเวดีแล้วก็อีจีโร่ลูดูกาเมติมิกาเบนแล้วก็อาอเมวิปิทาบิพิโด สเปนยังเชิญจีเน่ได้จีโร่โก้จีเล่ดอยาเจมยามาลาวแม่แม่มอลาเช่เชิงโอมิโรมาซิวทอเปมยาเช่เลดมาเตบุมาเงบีดาวเน่จีลงเปียวเฮนจูโก้ตูดีปอมโอเย่แม่มอจินชิเลดีญาเปมยาดวนเสียวงจีอุลันเวดีโดโดเน่เอเซเย่แม่เปียวได้เช่ตูดีเน่ปอมยาจวนยามานายเงนเนมยาไนตูลูกันสังเยเคดอจางยานเน่พิพิมยาโก้ เปลี่ยนเลยเส้นทางในเลยสิดีล้วนส่วนในเดลเลยสิดีอารมณ์เลยไม่เสียวันตู้อพยพเพียงนั่นละตาตาต้องละแค่จ้าแต่ยานายเสียวันจีอุลันเวดีแล้วก็อีทงจันได้เอเซย์ไม่ยากเพียงพิธีชาบ่โหเสียงสีมาทวีดอเสียเปียญาเป็นสัญญาเมื่อเกิดเส้นทางก็พัฒน์เลยดีตูดีดูดีอากาศสิจีบีพิธีในงานด้วยอุบลีเดียพยพเพียงจะแทนไหลดอ มิวตาลงสัญญาจะมาอีลงเงินจ้างเนี่ยปัตเตยีตาทาดอสังบาร์จะจ้างกูสิบบาทเว้นจ้าจ้าพัชชูเนี่ยไปดีทุกสังบาร์กูยืดดูมาลอดกูเห็นสุดดูพี่เว่สังบาร์เช่นดีสิติเป็นแต่เนี่ยปัตเตยีย้าจ้าจูบิวตัวบาร์สิเกดอสิติเป็นบ้ามาข้าจิตูเล่พี่เลดีพี่เต็งชีมีอาพี่ดูดูอีลงจงยีเนี่ยกาวเกย์ยีรูจ้วยต้องสวยจิมพิวยาดอ เงินจีประมาณนั้นเนี่ยแล้วในการจับผู้มีอาจจะต้องสวยจริงผิวยาดองเงินจีประมาณนั้นก็เรื่อยๆที่ดูดูอีจะมาอีจ้วยต้องสวยจริงผิวดองเงินจีประมาณนั้นดีทุกที่มีอาจจะเป็นเพลิดเพลินช่างกูอยากลิซกูอาจจะคุณเนี่ยมีอาการแต่เนี่ยเรียนที่ดูจะมาอีจ้วยช่วยดึงอาแต่บางเรื่องเนี่ยต้องสวยจริงผิวเลี้ยงสียามาแต่เนี่ยเท่านี้ตัวเด็กต้องสวยหลายอย่าง ช่างกูอยากอาจจะกูเช่าเสื้อคุณเนี่ยมีอะไรช่วยดึงอาแต่บางคนอยากมีอะไรตัวเด็กต้องสวยหลายเลยดิเช่นตัวเสื้อเวนซาบอยากกางลาดอสังบาร์จะจังกูสู้ใส่ผ้าชูนี่ไก่จะส่งเที่ยวอีนานาจริงๆนี่ตัวเดินลุลุแต่จะคู่กูตัวดีจะลายยาวไปดิทุกจังตัวดีผ้าชูนี่ดอมักจะจังกูไปดูช้ากันน่าสวยเนี่ยมีดิเช่นมาเนี่ย นายเปลี่ยนที่เช็ดดีกันสิเนวิพี่เว่จะเป็นยังใจจีเน่เป็นแบบวันจันทร์ทวายดีแต่สิยังตั้งเลี้ยสิเลดีแค่โซโซกันสะพานนี้มาจะไล่ยาดอจะส่งเดียวอีนี่ตัวดังกูนอกจากตัวดีมาจ่ายรอจีตัวดีทุกเกิดดูลูน่ามีอีนี่อยู่ดังกูจะนี่จะพี่เว่สิ่งเดียวสวยแรงกันจะยาจีเป็นพี่เลดล่ะอุลันเวดีทุกเกิดดูเส้นทางตัวดอกมีเดียเพียง พัลเลซ่ามักจะเจงกูเสร็จแล้วพัชชูยังเปลี่ยนวิเคราะห์อยู่เลยดิเจนตัวเก่าอยู่เว่เสร็จแล้วพัชชูเราไม่เปลี่ยนตัวดีแค่โซโซกันยิ่งอยู่ดังกูจะยาเปลี่ยนเลยดิทุกจังตัวดีพัชชูเลซ่าพี่ตัวสองบาทกูมาเพิ่มเพียรได้ไหมน้ากูก็อยู่ใส่เว่ส่วนท่าไล่ไม่ไปดิวันนั้นจะบ้าบ้ากูนานาจริงๆแค่จะเนียมายิ่งอยู่ไล่ตัวลุงมาเจ้าอีดังกูตัวดี เดี๋ยวจะเทเดี๋ยวจะพี่ตาตาจีจะลายไปดิทุกแตนดีเบก้าลาดนี้ทุกลุงมาดีเบดูพี่ตานี้ยิ่งอยู่แตนดีแล้วก็จีโร่อีแคมเปสีมาพี่เลดีแต่มาเลยทุกเมจีแต่พี่เลดีเสียวงจีอุลันเวดีสะพานนี้ดอเปล่ากระทั่งเทม่ากำแมงกระเด็นทลายดิทุกนาวตัวดีจีโร่เราดูไอเซนนี้ดอแคมเปสีดอเบียกลีทลายเกดี เมจิไอเซนิดอแค่ด้วยนายมองในตัวเพียงตัวดี
Miklo go, she uzwa punla yadi. Grimo duen, tu meji di. Luman tu man, mati nai lao on, a pia deca, drilet nebedi. Tamate, jinlavi, pietonia, a pien piaga, luman tu man, mati nai lao on, drilet nedo. Lumamago, dreamy, laya liambe. Ulan wedi, yellow pudo lady. Asa patamanai, tu di. Palo yi, bakanya man, mati nai lao on, piene pedi. Sidama miadi. Achachado, Luna Miago Dalien, Kuzada Dole, Lagano I, Tuita Miarema, Luna Miago, Makuzada Sudo Zagadi, Homia Holy Dala, Tauta Lanwidi, Aten Jamia Yaka, Lagong I, Giro Lumamago, Nyalong Abudane, Nisai Chishu Nemidi, Tudi, Tui Gogo, Pianui, Tria Laong, Totoji, Tri Belo Sojin, Puni Bongle, Javedi, Lagong I, Gogo, Tadi piannya lain ya jen, tauta lanwe di, luna I letui gu santa ji le di. Todo letui gu sanyin, siawan di, nyalong piu liya si le di. Letui di, chongwe poya gong lao ang, do ne be di. Letui gu sanywe, bisi do ka, tu di, luna I napu piene, lepawa chipawa miya gu, tiku bi tiku, le miyan zwa santa ji le di. Apu chen di, abe miya tenne di mati. Do ya duen, chong mek pwe ya, so yin pwe ya tenne di go ga, uluan wei di, gong zwa di shi lai di. Tamate ya la vi pieto, uluan wei di, piara chen go bin, tong piu yen, malu la ro che. Dia ngane, dia chao digri I, pa won chen duen, si le mi so do, chek go, gong zwa, dreche kemen nai le di. Tu di, palo ya mi ni. Siya won ji te u ane ne, to me ji dwe, tu na piu siya ma te u lo di go, Tu di senza mi le di. Do ya duen, chekku kedo chen duen, tu na biu siyama diyao go, abe du lai lan shapwe ya mi ni. Chachin sudalo bin, tu di, tabe jo mano go, tari ya le di. Tu jang tu di, lumama khan duen ma, kadai kaya itra la bi nao, mano isen do, outan khan do, biesin la ge di. Tu di, ngaywe du lo bada bawa, ayywe gongdong chen duen, Nini chai chai, ee mo cha liya shi do, mano go, ee ya ta ma, a den swe tu ga no ya di. To nao, ee mo da du da ka, katai ke yai swe ko ge li di. Siya gaon tabe pshit do, mano di. Luma ma pa ji ii le tui gu, tu pa da du san ji yin, tu ii siya a, a lenda ja, lan yu ji lai di. Tao ta luan wi di, lagong lo kan ya mi lo chong gu, kong ii ta yu, sin za na yin, a tau nebong po di. Mano di. Lumama yi dwi lu gu santa jishu bi nao, lagang yi siya a lan yu ji yin. Apsha yu yu ro mhok nai mu tene siya. Hu, lagang yi timyen jak gu maya diye ni piyo so le di. Uluan wi di, mano yi timyen jak gu, cha lai ya liin cha lai ya jen, cha di mui nye miya bin tha toa le di. Mano di, si tik ban nai, si tik ban tak gu, ten cha jen piu ke ya do, tu diyao mhok do le. Luna bong miao miao zwa ne, sasen ke bu do, lu tiyao to ga pya le di. Tao ta luan wi di, mano gu, alanda ja, chishu liya shi ya ma. Min balu tind le yin mano. Hu, mi miyan lai di. Tai poi pya chen le, pya nai ne siya. Mano di, lagang yi tin miyan jak gu, ye ye tin tin ne, si cha la cha, tuk po pyo cha jen, piu lai pe di. Siya wong ji u luan wi di, tari le ne do, luma ma yi che yin pa duen, Jekha Chidong Chadong Pienne di. Todo Chidong Chadong Pienne ya di kai ma bin. Lagang yi Chine ne a chong gu le. Chowtiye Senza mi la di. Tu di Sitik ban tak gu tak chuan do Sitama ta u pia di. Tama te yin la bi pia do Sitama ta u le pia le di. Do ya duen tu di. Nyama na ngan siya wong miya. Ma bong din siya ma. Pe pia ching gu kan ta ya do Sitama ta u miya da pia le di. Tu di. Sitik ban tak gu tak chuan do le, tu tak pinya gu tong cha guen ma shi ro do du diyao le pinne be di. Jikin ga du di, luna mandamya gu, sin ye chan da, jo da yin da ma kwe cha be, siku ge mi te pin, siya wong bawa ma ya san jin gu, khan ge ya du da u pin le di. Shiku ka duen, tu ke du siya wong da u yi a pin ma, ya san ta jin khan ni ya do, du diyao ne ne, du di, Mimi yi atap yinya go, abe du atong cha nangguen shi di dani.
Mimi a big bin ya saintado, a quen yego. Mimi the water cool ene, a don cham y solien, nikedo, chipje lao mini. Gauda lan wedi, lumamai, cheyen bedwin yaka, nga yu, sinzalia shibedi. Grim modern, lagong y gogo, papian ni man, matina lao, drilian nido, lumamadi, lagong migin y, a map shedi. Lagong y, jiro le shedi. To lumamadi, nga yuedo, mong lan wego. Jaku kedo, siawonji tiao pilao, songan time, pinya tinja bilado, chizu shemaji le pidi. Lagong, fancy chonao kayazin, uluanwe dre, chompin kanake dobe, tiao yisu gedo, a meji le pipedi. Tige sura, to meji di, lagong I migine, pamya tu de dani. Tauta lanwe di, tapiengo, kapien bien chalai di. Dodo, ugongo, nanagli kayayen. Mano, in yau taka, tamin chate, hu poji paji limiago, dobi koge zangwa. Hu, biosu lai di. Mano di, lagong I siago, namale na in teke du, tachemya leji binao. Chano, apio laya romla siya. Hu, lagong tishi piulo chihan tu do kaisago, mini piande di. Darigo, meo ngama malo kaina mano. Nga kaina da, kamyamian lo chise. Uluan wiga kadu duwe biosu lai di. Mano di naute pa ma mimian biosu jen mapiuro che. Tu di siya gong dabe bibi siya kainsi lai di goda saong yue yen aute to kato to biisin toa le di. Tauta luan wi di lumama ameji go aniya tanya tata ao biisin piulo bibi nao ten yin yin ni nyinyu ni do tru ameji go machi nain teke do tapet do nyana lue yu ni le di. Tu di mimi ipchiku si naji ni bong ja le di. Nyama nangai a aliyya lai lagang anan lai lagang. Lele siku gedo siya wongji tau di tu yi miki ni machala do jiro jaga ma bin si maku zana in sha chi. Tu kai mano ni sabi miang enji duin tamihin chapyok jui ni do ukan ni do laru limiya di pya pya dale ingan dwe do wen la ja le di. Tu limiya niyo salong bin Lagano yi teke maji, doro su yi pien ingo jiga, nyasi pye miyana pye pien ni cha le di. Tauta lanwe di, lagang yediji tishi lodo chango da, katu du tau tau me le di. Karain, jiji su nitai makang pieta yin, bega siya wongo kota dele sura, ukenu do la ro di yin, chano u biopya zan ma. To limiya niyo do di, diyo miyana diyo jini cha di. To ya duen, Tauta lanwe yediji taone do piego muga chowtiye mabe na incha ji. Kamiyaru mati cha wula hein. Tauta lanwe ka apyitin jindo leedam yo pien meelai to ma. Tauta chandri sore kala siya wanji gu kota baare. Dabi me tauta chandri le longere tongla lao ka ma pingla gu pian toa baare. Hu ukhen ga lagang tishi dimya gu pian pio le di. Adi siya wanji pian toa pire nao. Acha, besiya gomya khoya di di lebya. Tauta lanwe di, lagang tishi ludo jangya goda mimian le di. Dito dweno, mingro ji le, janjan mamma ne mo, siya won takama khoya le lu mishige babu. Dola ga, tauta lanwe go, apche pe le di. Dapien, di nina tawai ma go, siya won tiyao yao miya si di lai. Ukhen ne, dola ru limiya di, tiyao miya na tiyao lanji ja bian le di. Tauta lanwe megongo, shoutiye piyama piye cha chi. U lanwe di, lumama go, tachamya lanwe jilai di. To nao, tapiengo cha yin, apie go sao zai nyin piu le di. Chao kong ma, tauta ukhen sura teo do shi de. Da pien, edi tauta ukhen sura go be, kamyane mano ga, inya kane kamyamyangli, toapin la zan maung bia. To ke du, siya wongo, a yediji toapin kaindo le, Ukhen di isese lo ne di. To jang. Kamya miyangli doa bin zama kamya. Hu uluan wi ga bin tammen piosu ya le di. Ukhen di lagang I niya ma mayue di chi. Da zong di ya go sinza ni teke du. Khan ngay ngay lo ne bi ma. Eri dauta ukhen sura go. Bin lo mpye bu ten ne. Hu piosu lai di. Pa pi lo rong bia. Dauta luan wi di nyalong piu yue doa le di. Tachá chao no mhau bá bú, a xe nong a mingro jí ne saka miá bú lú bá.
ပြုလို့စကားများလာလဲဗျသူစီမှာစိတ်ကူးတယ်မင်းကတော်ကြီးကိုစေဘူးဝါကတွေမတရားတောင်းလို့ပါအော်ဒီလိုလားဒီအတွက်နဲ့တော့ကိစ္စမရှိပါဘူးလေခင်ဗျားနဲ့မနော်သာအရေးကြီးလို့ခင်ဗျားမြန်လိုက်ပါလို့ပြောပြီးပြင်ချေပါဦးခန့်နဲ့မနော်တို့နှစ်ယောက်ကိုအိမ်မှာကားကလေးနဲ့ဆရာဝန်အပင်ခိုင်းလိုက်ပြီးနောက်ဆရာဝန်ရောက်ရှိလာရင်အစအစရရစင်တဲ့ရှိနေစေရန်ဦးလွှမ်းဝေဒီ ပြင်စင်လောက်ကန်စရာရှိသည်တို့ကိုကိုယ်တိုင်ကိုယ်ကြလောက်ကန်ရင်ရောင်ချချလုပ်နေတော့ဒေါ်လာကိုလည်းရှင်ရွေးဦးအတေခိုင်းလိုက်ရလေသည်လူမမာသည်ကရင်ထက်တွင်သတိပြန်မရသေးချေတင်းအင်းနှင့်ညီနေတုံးသာဖြစ်လေသည်ဦးလွမ်းဝေသည်လူမမာကိုငေးဆိုက်၍ကြည့်ရင်တောက်တစ်ချက်ပင်ခောက်လိုက်မိလေသည်သူသည်တမားတော်ဝါရင်လှပြီဖြစ်သောဆရာဝန်ကြီးတဦးဖြစ်တော်လဲလူမမာတဦးဤဝေဒနာကို မည်သူမျှတက်တအောင်မကူညီနိုင်ပဲဒီတိုင်းရက်ကြည့်နေရပေသည်၎င်းအပြင်ထို့လူမမာသည်လည်းအခြားသူမဟုတ်၎င်းကိုစိတ်သိပ်ပံပွဲရရှိအောင်ပညာသင်ကြားပေးခဲ့သောအမေကြီးကိုယ်တိုင်ဖြစ်နေသည်တကားသူသည်အဘယ်မျှကြာမြင့်သည့်တန်အောင်နိုင်နေမိသည်ကိုတတိမရလိုက်တော့ခြံတွင်းသို့အိမ်မမော်တော်ကပြန်ဝင်လာတဲ့ကိုကြားလိုက်ရတော့မှတတိရလာသည် ဦးခန့်ထက်အရင်မနော်သည်အပေါ်တက်သို့ရောက်ရှိလာလေသည်ဆရာဝန်ပါလာသလားမနော်ဦးလွမ်းဝေသည်၎င်းတိရှိလိုလာသောအကြောင်းကိုသာရှေးဦးစွာမေးလေသည်မပါလာဘူးဆရာမနော်သည်မျက်စိပြက်မျက်နှာပြက်နှင့်ပြောဆိုလေသည်ဘာဖြစ်လို့လဲကွာအိမ်မှာမရှိလို့လားမဟုတ်ဘူးဆရာဒါဖြင့်ဘာဖြစ်လို့မလိုက်လာလဲအရင်ကစေးဘိုးတွေကိုကြည့်အောင်မပေးသေးလို့ မလိုက်နိုင်ဘူးလို့ပြောလှုပ်လိုက်တယ်ဆရာဒေါက်တာလွမ်းဝေသည်အလွန်တရာထူးဆန်းလာသောစကားကိုကြားလိုက်ရတကယ်တော့၎င်း၏မျက်လုံးများကိုမှိတ်ထားလိုက်လေသည်သူ၏ဒီကိုလုံးသည်လည်းတုံ၍နေပေသည်ထိုခိုက်ဥက္ကန့်သည်လူမမာကန်အတွင်းသို့မျက်စိမျက်နှာမကောင်းဖြစ်ကာမရေတရေနှင့်ဝင်လာလေသည်ဒေါက်တာလွမ်းဝေသည်၎င်းကိုယ်ကိုပြန်လဲထိန်းသိမ်းခြင်းပြုပြီးနောက်မျက်လုံးများကိုပြန်၍ဖွင့်လိုက်သည် သူသည်ဥက္ကန့်ကိုမြင်လိုက်လျင်စေဘိုးတွေကြည့်အောင်မပေးသေးလို့ဆရာဝန်လို့ဆိုတဲ့သူကမလိုက်နိုင်ဘူးလို့ပြောလိုက်တယ်ဆိုဟုတ်ကဲ့လားဗျာဥက္ကန့်ဟုတ်လမ်းရွေမေးလိုက်ပြန်သည်ဥက္ကန့်သည်ဘာမှပြန်မပြောဘဲခေါင်းငုံနေလိုက်သည်ဒေါက်တာလွမ်းဝေသည်အမေကြီး၏ဂရင်ကောင်းရင်ပေးရှိစပွဲငယ်ထက်မှစပွဲတင်နာရီကိုလမ်းရွေကြည့်လိုက်သည်နှစ်နာရီပင်ခွဲသွားပြီထို့နောက်သူသည် တစုံတရာကိုလင်းမြန်စွာဆုံးဖြတ်လိုက်သည်ဦးလွမ်းဝေသည်ဥက္ကန့်ကိုဖော်ခေါ်ကအိမ်မကားနှင့်ကြောက်ကုန်းတို့ထွက်လာခဲ့လေသည်ဆရာဝန်ကြီးဥက္ကန့်အိမ်သို့ရောက်သောအခါသူကိုယ်တိုင်ဆင်း၍တကားကိုခောက်လေသည်အိမ်ရှင်သည်တကားကိုတော်တော်နှင့်မဖွင့်ချေဒေါက်တာလွမ်းဝေသည်အိမ်တကားကိုအကျဉ်းချင်းခောက်ရလေသည်နာနာကလေးလည်းခောက်ရလေသည်ဒီတော့မှပင်အိမ်ရှင်သည်အိမ်တကားကိုဖွင့်ပေးလေသည် တို့ရတွင်ဆရာဝန်ကြီးဥက္ကန့်ကိုယ်တိုင်တော့ကမဟုတ်ချေအိမ်တွင်ခိုင်းစေထားသောလူကြီးတယောက်ဖြစ်သည်ညာကြီးချိန်မတော်ဘာကိစ္စရှိလို့လဲထိုသူကအိမ်တွင်းသို့အဝင်မခံဘဲမေးလာသည်ဒေါက်တာဥက္ကန့်ကိုတွေ့ကျင်လို့ပါဦးလွမ်းဝေကထိုသူပြောလိုက်သည်ဆရာကြီးမရှိဘူးဗျဘယ်သွားနေလို့တော့ခုတင်ကပဲကျုပ်တို့လာခေါ်သေးတယ်ဦးလွမ်းဝေကပြောလေသည်ဟုတ်တယ် ခမရိုလာခေါ်ပြီးပြန်သွားတော့အခြားလူမမာတူအိမ်ကလာပင့်လို့ခုတင်ကပဲလိုက်သွားတယ်ဟုတ်ပြန်ပြောလိုက်ပြီးနောက်အိမ်တကားကိုခက်ရိုင်းရိုင်းကလေးပိတ်၍အတွင်းသို့ပြန်ဝင်သွားလေသည်ဒေါက်တာလွမ်းဝေသည်တက်ပြင်းကိုခက်ပြင်းချလိုက်သည်သူသည်မော်တော်ကားပေါ်သို့ပြန်တက်လေသည်ဥက္ကန့်သည်ကားကိုဆက်နှိုးလေသည်ထို့နောက်ဦးလွမ်းဝေကိုလှမ်း၍ကြည့်လေသည် ဒီနီနာတဝိုက်မှာဒီပြင်ဆရာဝန်မရှိတော့ဘူးလားဟင်ဥက္ကန့်ဟုတ်ဒေါက်တာလွမ်းဝေကစိတ်မလျှော့သေးတဲ့ကဲ့သို့မေးလေသည်အိမ်တို့လှည့်၍ပြန်ရန်ဂီယာကိုညင်သွားသာတွင်းရင်ရန်ကုန်မြို့လို့သာဆိုရပေမဲ့ဒီပိုင်းကတောပိုင်းဖြစ်နေတော့အခြားဘယ်ဆရာဝန်မှလည်းလာမနေကြပါဘူးဆရာရဲ့ဟုတ်ဥက္ကန့်ကပြန်၍ပြောဆိုလေသည်စိတ်ကူတာကွင်ရုတ်သိမ်းချင်းခံထားရသောဆရာဝန်သည် ဦးကောင်းကိုသာတညိမ့်ညိမ့်လုံနေသည်သူသည်ဘာမှပြန်လဲပြောဆိုခြင်းမပြုတော့ချေမိုးလင်းတော့မှပင်အခြားတင့်ရောသောစေတမာတအူးကိုရှာဖွေခြင်းပြုရန်
ောင်းမေထားရပေတော့သည်စေတိတ်ပံဆိုသောအတက်ပညာမနောကဲ့ဖြတ်သည့်အတိုင်းပင်ကြီးကြီးစု၏အဖျားသည်တာမန်အဖျားမဟုတ်ပဲတိုက်ဖွဲ့ဖြစ်နေလေသည်တိုက်ဖွဲ့ယောဂသည်အလွန်တရာပြင်းထန်လာသောအဖျားယောဂတစ်မျိုးဖြစ်လေရာအသက်အရွယ်အိုမင်းကြီးရင်သူများကိုမဆိုထားပြီးငယ်ရွယ်၍ခံနိုင်ရည်ရှိသူများကိုပင်တော်တော်နှင့်လူစဉ်မမိနိုင်အောင်နှင့်နလန်မထူနိုင်အောင်နှိပ်စက်ညှဉ်းပန်းတတ်လေရှိသည်80နားသို့ကပ်နေပြီဖြစ်သောကြီးကြီးစုသည်ပြင်းထန်လာသောတိုက်ဖွဲ့ယောဂ၏ဒဏ်ကိုပြန်လည်တွန်းလှန်နိုင်သောခံနိုင်ရည်နှင့်စွမ်းအားမရှိတော့ချေအဖျားဝင်သည်ဆိုကြဲကအိယာထက်တွင်ပလက်ကလေးဖြစ်နေသည်ထနိုင်ခြင်းလည်းမရှိတော့ချေတမသက်ရင်လာပြီဖြစ်သောဆရာဝန်ကြီးဦးလွမ်းဝေသည်၎င်း၏ကြီးတော်လူမမာကိုအိန္ဒိယမြို့သားလက်သို့အပ်ကာဘေးမှဒီတန်းရက်၍ကြည့်ရှုနေရသည်အိန္ဒိယဆရာဝန်ကြီးသည်မြန်မာနိုင်ငံ၌ဆရာဝန်မလုံလောက်၍ဘင်္ဂလားမှမှာယူတင်သွင်းခြင်းပြုရသောဆရာဝန်များအနက်မှတဦးဖြစ်လေသည်ထို့ကြောင့်လူမမာရှင်လုံနေသောလူမမာ၏တူသည်နာမည်ကျော်ဆရာဝန်ကြီးတဦးမှန်လည်းမသိချေဆရာဝန်ကြီးဦးလွန်ဝေကလည်း၎င်းကိုယ်တိုင်ဘာကောင်းဟု၍လည်းပြောပြခြင်းမပြုချေသူသည်လူမမာရှင်တဦးအနေနှင့်သာထိုအိန္ဒိယမြို့သားဆရာဝန်ကြီးကိုကိုယ်တိုင်ကိုကြတွားရောက်ပင့်ခဲ့ခြင်းမျှသာဖြစ်လေသည်ဒေါက်တာဆင်းကိုတွေ့ခြင်းလိုပါဦးလွန်ဝေသည်မကိုလန်ရွှေဘုံသာလန်းစေးတိုက်တိုက်တွင်အိန္ဒိယဆရာဝန်ကြီးတူနာပြုဆရာမကလေးနှင့်ရှေးဦးစွာစကားပြောဆိုရလေသည်အိမ်ကိုလိုက်ရမှာလာရင်တူနာပြုဆရာမကလေးကဆရာဝန်ကြီးကိုစားဦးလွမ်းဝေအား၎င်းသိရှိလိုသောအကြောင်းကိုမေးလေသည်ဟုတ်ကဲ့ညကစဖျားတဲ့လူမမာတယောက်ကိုကြည့်ပေးဖို့လာပင်တာပါဘလောက်ဝေးတယ်လဲရင်ကံဘက်ဘက်မှာပါခြေကြွက16ကျပ်ပေးရတယ်ဆိုတာသိလိမ့်မယ်ထင်ပါရဲ့နော်သူနာပြုဆရာမလေးကရင်ရင်ကြည်ကြည်မေးမြန်းလိုက်သည်ဒေါက်တာဆင်းကိုတွေ့ပြရစေဒါတွေကတော့ထုံးစံအတိုင်းပေါ့ဦးလွမ်းဝေသည်၎င်း၏ကိုကိုတော်တော်ကြီးထိမ့်သိမ့်ချုပ်တီး၍ပြောဆိုခြင်းပြုလိုက်ရပုံရသည်ဒေါက်တာဆင်းကိုလူချင်းမတွေ့ရမီ၎င်း၏သူနာပြုကလေးနှင့်ဦးလွမ်းဝေသည်ရှေးဦးစွာတွေ့ဆုံရ၍ငွေရေးကြေးရေးကိစ္စကိုစတင်ပြောဆိုရလေသည်ဘလို့ကိစ္စရှိပါသလဲဒေါက်တာဆင်းကအင်္ဂလိပ်လိုမေးလေသည်ညအစပြီးအဖျားဝင်တဲ့လူမမာတယောက်ကိုကြည့်ပေးစေချင်လို့လာပင်တာပါဆရာမနဲ့တွေ့ပြီးပြီလားဟင်ဟုတ်ကဲ့ခြေကြွကတို့စေးဖို့တို့စတဲ့ကိစ္စတွေကိုပြောပြပြီမဟုတ်လားဒါဖြင့်ခြေကြွက16ကျပ်အခုပေးစေချင်တယ်ဦးလွမ်းဝေသည်ငွေတရာကျပ်တန်တစ်ချက်ကိုဒေါက်တာဆင်းအားလှမ်း၍ပေးလိုက်သည်အိန္ဒိယဆရာဝန်ကြီးသည်ငွေတရာကျပ်တံကိုယူငင်လိုက်ပြီးနောက်ကျန်သောပတ်စံကိုပြန်အပ်ရန်၎င်း၏ပတ်စံအိတ်ကိုဖွင့်နေသည်ကျန်တဲ့ပတ်စံကိုဆရာတင်ထားလိုက်ပါဆရာဟုတ်ဦးလွမ်းဝေကပြောဆိုလိုက်သည်ဆင်ပေးခဲ့ကြတဲ့တဦးတယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာနောက်လာမယ့်အပိုင်း6ကိုလည်းစောင့်မျှော်နားဆင်ပေးကြပါအောင်ခင်ဗျာ